့ဖဲဝိုင်းက idea လုံးဝ changes ဖြစ်သွားပြည်သူဖဲရိုက်တဲ့အကြောင်းကျွန်တော်ပြောတာငွေကြေးငွေနာပေါ်တယ်လို့ကျွန်တော်တော့တခါမှမစဉ်းစားဘူးပေါ်တော့ဘာဖြစ်လို့လဲခဲ့ကျွန်တော်ပြောတာမှားသွားတယ်ထင်ရင်ကျွန်တော်ပြောတာဖောင်းသွားတယ်ထင်ဒီကောင်လားနေမှာကျွန်တော်စီကိုဖုံးဆက်ပြီးတော့ဖျောက်မင်းကဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးဆဲမဲ့ကောင်ကျွန်တော်နှစ်ယောက်ကဘတ်တပ်တစ်ခုလည်းရေတူတူထိုးလာတာဆိုတော့ကုန်နေပြီဒီဒီဦးကကျွန်တော်တို့ငွေကြေးနေတယ်မှာအဲ့လိုငွေကြေးနေအတွက်ဆိုလို့ရှိရင်ဟိုအနစ်နာခံပေးတဲ့ငွေကြေးမျိုးတွေမှာပါဒီဒီဦးရဲ့ဖဲဝိုင်းက idea လုံးဝ changes ဖြစ်သွားလုံးဝတခါမှမမြင်ဘူးတဲ့ပြည်သူဖြစ်သွားဆိုတော့ဘာဘီဒီမချောင်းပြောရတာလေဆိုလို့ရှိရင်နားလေမပြောတာဟာဘူးလို့ရှိတယ်เนาะအဲ့ဒါဘာလို့အဲ့ဒါစဉ်းစားလို့မရပြည်သူနဲ့ကျွန်တော်နဲ့ဘယ်လိုပေါင်းခဲ့လဲဆိုတာဒီလောကထဲမှာအကုန်သိရလေပြည်သူဖဲရိုက်တဲ့အကြောင်းကျွန်တော်ပြောတာငွေကြေးငွေနာပေါ်တယ်လို့ကျွန်တော်တော့တခါမှမစဉ်းစားဘူးပေါ်တော့ဘာဖြစ်လို့လဲခဲ့ကျွန်တော်အနေနဲ့ပြောရရင်ပြည်သူအကြောင်းမဟုတ်လေဖဲရိုက်တာဘာဖြစ်လို့လဲလို့ပြန်ပေးရမှာပေါ့နော်ဖဲရိုက်တာဘာမှမထူးဆန်းမှာမဟုတ်တာဖဲရိုက်တဲ့ပြည်သူဖဲရိုက်တဲ့အကြောင်းပြောတာကိုပြည်သူကိုကျွန်တော်ကငွေကြေးငွေနာပေါ်တယ်အောက်လုံးလို့ပါတခါမှတော့ကျွန်တော်တို့တခါမှမတွေးမိဘူးကျွန်တော်နဲ့ဒီကောင်နဲ့ပေါင်းခဲ့တဲ့သက်တမ်းကျွန်တော်ရုပ်ရှင်သက်တမ်းဒီကောင်ရုပ်ရှင်သက်တမ်းအတူတူပဲဒါပြိတ္တိကြတော့အဲ့လိုဖြစ်ကိုကျွန်တော်တို့ခင်တာကိုမသိဘူးသူတို့အဲ့လိုပြောဖြစ်တာပုံဖြစ်နေတာပြောတာအဲ့လိုလည်းဖြစ်နိုင်ပါတယ်ဒါမှမဟုတ်သူ့ဘက်ကအရန်ဟိုဘယ်လိုပြောမလဲစစတိမခံတဲ့ fan စီကြောင်းလည်းပဲဖြစ်နိုင်ပါတယ်မပြောတာဟုတ်တာကတော့ကျွန်တော်နဲ့ဒီကောင်နဲ့ကတော့ဘယ်လိုပြောမလဲအခုကျွန်တော်အဲ့ဒါပြောလိုက်လို့လေဒီကောင်ဘာမှမဖြစ်သွားတာတေးချတာဖြစ်ရင်လေဒီကောင်ငြိမ်နေမဲ့ကောင်မျိုးမဟုတ်ဘူးပုံဆက်ပြီးတော့ကျွန်တော်ကိုလမ်းဆဲမဲ့ကောင်မျိုးအဲ့လိုကွန်မန့်နေအဲ့လိုပေါ့ post တွေပါလို့တွေ့ရတာကဘူးကြတော့ကိုတို့လူမျိုးဘယ်လိုဖြစ်သွားမလဲကျွန်တော်ကတခုရှိရကျွန်တော်ကဟိုဘာမှမဖြစ်ပါဘူးအော်တို့ကြည်ဒီဦးနဲ့ကျွန်တော်နဲ့ပေါင်းတာပေါင်းတဲ့ပုံစံအောင်မသိလို့ပြောတယ်ပဲမှတ်လိုက်ပါဒီလိုနဲ့ကျွန်တော်လည်းဘလို့ပေါင်းခဲ့ကြရတယ်ဆိုတော့မသိလို့ပြောခဲ့ကြရတယ်မှာပါနောက်ထပ်တစ်ချက်ပြောရရင်တော့ကျွန်တော်နှစ်ယောက်ကဘတ်တပ်တစ်ခုလည်းရေတူတူထိုးလာတာဆိုတော့ကုန်နေပြီဟိုဘက်ဒိုဘက်ဒိုဘက်တိတ်ပြီးပဲထိတ်အဲ့လိုဘတ်ထဲမှာစလိတ်ထိုင်တော့ပြီးတော့ရေတူတူချိုးလာခဲ့ကြရတာကောင်းတယ်ဆိုတော့ဒီကောင်နဲ့ကျွန်တော်လည်းကြားရမှာဘာမှဘာအကန့်မှမရှိဘူးတခုဆိုလို့ရှိရင်အဲ့လိုကိုဂျိုစရတာတော့တာတူတူရှိနေပြီဟိုဘီဒီစိတ်လို့လို့ရှိရင်ဘုံတွေပါတဲ့စက်တာမျိုးရှိရမတီးဒီကောင်ကပြောရရင်ကျွန်တော်တို့တဲမှာအဲ့လိုအယိုးဆုံးကောင်ကပါဟိုကျွန်တော်တို့စသမျှကျွန်တော်တို့နောက်သမျှခံရတဲ့အထဲမှာပါတယ်အခုနောက်ပိုင်းမှာသာနည်းနည်းအဲ့လိုပြန်ပြီးတော့ဟိုလူကြီးလေစားတွေပြုတ်လာအရင်တော့ဆိုကျွန်တော်တို့ကြက်သမျှကျွန်တော်တို့အနိုင်ကျင့်သမျှခံရတဲ့တကယ်ချင်းမျိုးတွေမှာပါတယ်အဲ့လိုပဲဆဲဆဲဆူဆူနဲ့ပြီးတော့ငါမာနဲ့ကင်တို့အဲ့လိုဆဲဆဲဆူဆူနဲ့ပဲဒီကောင်ခံရတာများတယ်ပါတယ်အဲ့ဒါတကူတော့တကယ်ပြည်သူကကျွန်တော်တို့ငွေချင်းတွေထဲမှာအဲ့လိုငွေချင်းတွေအတွက်ဆိုလို့ရှိရင်ဟိုအနစ်နာခံပေးတဲ့ငွေချင်းမျိုးတွေမှာပါတယ်အဲ့ဒါတော့တကယ် appreciate ပါကျွန်တော်တို့ပတ်စံကြီးပြီးတော့ပြန်မဆက်လဲပေးရတာပဲအဲ့လိုမျိုးငွေချင်းမျိုးโอเคဒါဘယ်လိုလဲကိုကိုပြည်သူကြတော့နောက်ပိုင်းပေါ့နော်အဲ့လိုမိသားတွေပါဖြစ်တယ်ဆိုပြီးတော့အဲ့လိုတော့ကိုယ်တွေကိုမခေါ်တာလို့ပြောတာလို့အဲ့လိုမျိုးမိသားရဲ့မှာအဲ့လိုလှုပ်ကြည့်ပါလားအဲ့လိုပဲပြောရောအဲ့လိုလှုပ်ကြည့်ပါလားလို့ပြောရောကျွန်တော်ကတော့ဒီမိသားကမာနာကြီးမှုအားဖြင့်ရှိတယ်မလှုပ်ပါဘူးဒီဒီကဘယ်တော့မှအဲ့လိုမျိုးမဟုတ်ပါဘူးဒါဟိုအဲ့လိုမျိုးလေးပေါ့ဒါကိုညိုးကတော့ချစ်လို့ခင်လို့စလိုက်တာပဲအဲ့မဲ့ fan တွေကတော့မရဘူးကိုမျိုး fan တွေလည်းတော်တော်များများလို့ထင်တယ်မပြောတတ်ဘူးလေဒါကတော့အေးပေါ့နော်ကျွန်တော်တို့ချင်းဘယ်လိုပေါင်းခဲ့ရဆိုတာမသိလို့ပြောတယ်ပဲမှတ်ပါတယ်ပြဿနာမရှိပါဘူးဒီကောင်ကိုယ်တိုင်ကျွန်တော်ပြောတာမှားသွားတယ်ထင်ရင်ကျွန်တော်ပြောတာဖောင်းသွားတယ်ထင်ဒီကောင်လားနေမှာကျွန်တော်စီကိုဖုံးဆက်ပြီးတော့ဖျောက်မင်းကဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးဆဲမဲ့ကောင်ပြောဆိုတော့ it's okay ပါအခုကိုကျိုးစကားမှာဘူဒီကပါနေကြီးမရှိတာမရိုက်ပါဘူးဒီကောင်ရဲ့ဖဲအိုင်ဒီအစ်စ်လေးဟုတ်ကဲ့ပါအခုဒါကိုစကားရောပလန်ထားရအများကြီးပဲဆိုတော့ဒီစကားတွေကအရင်ဆုံးတော့ပိတ်သက်ရှိလို့ရောက်နိုင်ရေးများလို့ရှိတယ်ပေါ့နော်အရင်ဆုံးအခုထွက်လာမှာနှစ်ကားရှိတယ်တစ်ခါကရန်ကုန်မြို့ပြရတယ်တနင်္ဂနွေညချောင်းအဲ့နှစ်ကားအရင်ထွက်လာတယ်အဲ့ဒါဘီမပဲ
်ဟုတ်ပါဘူးနောက်ထပ်နောက်ထပ်လာဖို့ရှိပါဒီကျန်းကြီးကတော့ဒီပုတ်တပင်ကတော့အဲ့နှစ်ကားရဲ့နောက်ပါပဲအဲ့ဒီမနက်2ရက်3ရက်လောက်သတိထားမိတယ်သဘောကျတယ် audition လုပ်ရတာကောင်းပါတယ် audition လုပ်ရတာဒီလိုမျိုးဟိုတကယ်ဝါသနာရှင်တွေထွက်လာအဲ့ဒါမိုက်တယ်ပြည့်တည်လေတော်တော်လေးလဲဒါအများနဲ့ညှော်လင်းနေကြတယ်ဖြစ်နေအဲ့တော့ကိုဒီဟောတာဘလောက်ကြီးသူတို့ညှော်လင်းချက်တဲ့ဖြစ်တူကျတယ်ဟာဒီနေ့ကျွန်တော်ကတော့အများကြီးဟို transparency ဖြစ်အောင်လုပ်ပါတယ်ဒီရွေးချယ်မှုအားလုံးကိုပွင့်လင်းမြင်သာမှုရှိအောင်လုပ်တယ်အဲ့ဒီထဲမှာမှဟိုရှာချန်ပြောတာမျိုးတွေလည်းကြုံရတာပေါ့နော်ဒါပဲဒါတော့ရှိမှာပါဘူးဒါဆိုတော့ဘူးဘူးကားတွေကိုအများကြီးမျောလေးဆိုစောင့်ကြိုနေပြတ်တက်နေရတယ်အဲ့ဒါကိုပြောလို့ပါပြည်သူတွေတကယ်ပါကျွန်တော်တင်သမျှ post တိုင်းစကားတိုင်းကိုစိတ်ဝင်စားနဲ့စောင့်ကြည့်ပေးခဲ့ကြတဲ့သူတွေ share ခဲ့ကြတဲ့သူတွေ comment ရေးခဲ့ကြတဲ့သူတွေ react ပေးခဲ့ကြတဲ့သူတယောက်ချင်းစီတိုင်းကိုကျွန်တော်လေးလေးစားစားကျေးဇူးတင်ပါတယ်ပြည်သူစိတ်ဝင်စားမှုနဲ့တန်အောင်ပြန်ပေးနိုင်မှုကျွန်တော်အမြဲတမ်းကြိုးစားပါတယ်ကျွန်တော်ကိုယ်တိုင်ခုနကြောသလိုပါပဲကျွန်တော်ကိုယ်တိုင်ဖန်တီးသူကျွန်တော်ကိုယ်တိုင်ပြိဿနေရာကနေအများအားစဉ်းစားတဲ့အတွက်ကျွန်တော်လည်းပြိဿတသားတည်းရှိမယ်လို့ကျွန်တော်ယုံကြည်ပါတယ်။နောက်ထပ်ဖြည့်ပြီးတော့ဗောနော်ဆရာသခင်ကိုပြည်တီဦးရဲ့ဆရာသခင်ကိုပြည်တီဦးရဲ့ပြိဿများကိုလည်းဆရာသခင်ကိုပြည်တီဦးနဲ့သားတပည့်လေးညုံမင်းလွင်နဲ့ဆက်ဆံရေးဘယ်လိုရှိတယ်ဆိုတာလေးကိုအရင်စုံစမ်းကြည့်ပါအောင်လို့ပဲပြောချင်ပါတယ်။ကျေးဇူးတင်ပါ